မင်္ဂလာပါခင်ဗျာဇင်မင်းဘာလို့လဲဘာစားပစ်တွေပေးလဲသိကျင်ဒီဗီဒီယိုလေးကိုစောင့်ကြည့်ပေးပါခင်ဗျာနံပါတ်1ကတော့ကျွန်တော်ကကားသမားဖြစ်တဲ့တိုက်စီဆရာဖြစ်တဲ့အတွက်ကြောင့်မလို့တိုက်စီလိုက်ပါတယ်အချိန်အားဖြစ်တော့၎င်းနေ့တပိုင်းတော့၎င်းနေ့တစ်နေ့လုံးတော့၎င်းနေပြီးဈေးနှုန်းညှိနှိုင်းလိုက်ပေးပါတယ်ပေါ့နော်ကျွန်တော်အမြဲတမ်းပြောနေကြစကားတိုင်းပေါ့နော်သူများထက်လည်းမနည်းပါဘူးသူများထက်လည်းမများပါဘူးเนาะ market price ချင်းတူရင်တော့မှစာပစ်ကိုတော့အကောင်းဆုံးပေးနိုင်အောင်ကျွန်တော်စူးစမ်းနေပါတယ်ပေါ့နော်အဲ့ဒါကတော့ဒါကျွန်တော်ရဲ့ပထမဆုံး first primer နေလို့ပေါ့ဗျာဒုတိယအလုပ်ကတော့ကျွန်တော်ကားဝယ်အောင်လည်းလုပ်ပါတယ်ခင်ဗျာEV ကားတွေပေါ့နော်အထူးသဖြင့် EV ကားတစ်မျိုးတည်းကိုပဲပြောတာပါ EV ကားဝယ်မှာ type C specialist ပေါ့နော် type C တစ်မျိုးကိုပဲကျွန်တော်ဝယ်အောင်လုပ်ပါတယ်ခင်ဗျာတိုက်စီလေးတွေဝယ်ခြင်းရောင်းခြင်းနဲ့ဆိုရင်ကျွန်တော်ဆက်သွယ်လို့ရပါတယ်ကျွန်တော်အခုချိန်နေထိလဲကျွန်တော် TikTok YouTube Facebook video file တွေကိုကြည့်တွေ့နိုင်ပါတယ်ကျွန်တော်အဲ့ဒီမှာကျွန်တော်ရောင်းထားတာတွေဝယ်ထားတာတွေကိုစတင်ပေးလို့ရှိပါတယ်ပေါ့နော်ထုံနည်းတူစွာပဲကျွန်တော်ကောင်းမှုတစ်ခုနေ့စဉ်ပြုအစီအစဉ်ရကျွန်တော်နဲ့ပတ်သက်ပြီးတော့ကားဝယ်ရောင်းခြင်းနဲ့ဆိုလို့ရှိရင်လာရောက်တိုင်ပင်ဆွေးနွေးလို့ရပါတယ်အထူးသဖြင့်ပေါ့ဆိုပါတော့ကျွန်တော်စီမှာရောင်းတဲ့ကားတွေနဲ့ဝယ်တဲ့ကားတွေနဲ့တိုက်ဆိုင်မှုမရှိဘူးတခြားကားမျိုးတွေကြိုက်တယ်ဆိုလို့ရှိရင်ကျွန်တော်မှာ plan ရှိပါတယ်နံပါတ်1ကကျွန်တော်ပြောသလိုမျိုးတရက်တာ plan ပေါ့နော်ကျွန်တော်ကားငါရင်အသုံးပြုကားကိုပဲတောင်းတာပါကျွန်တော်နဲ့တစ်နေ့လုံးတွေ့ကြမယ်ခုနကျွန်တော်ညံစွမ်းရှိသလောက်လှုပ်အားရှိသလောက်ကျွန်တော်ရဲ့ကုံရက်နဲ့အတိုင်းဝိုင်းတွေကိုချိတ်ပြီးတော့ဒါကတော့မျက်မြင်သဘောမျိုးပေါ့ဗျာရော့ပရများရော့နဂါကားမျိုးတွေကိုအကောင်းဆုံးဈေးနှုန်းတစ်ခုနဲ့တက်တာရအောင်လို့ရှာကြံပြီးတော့ကူညီပေးတဲ့စာပစ်လည်းလုပ်ပေးပါတယ်အဲ့ဒါကတော့တရက်တာ plan ကိုကျွန်တော်2သိန်းယူပါတယ်ဒါကတော့ကားငှားကောလောအားဒါနသဘောမျိုးနဲ့ယူတဲ့သဘောမျိုးပါပဲဒီနောက်မှာတော့ကျွန်တော်တို့အဆင်ပြေသွားတယ်ဆိုလို့ရှိရင်တော့အကျိုးဆောင်ကမို့ဖိုးပေးလို့ရှိရင်ယူပါတယ်အဲ့ဒါလေးရှိပါတယ်နောက်နံပါတ်3ချက်ကတော့ကျွန်တော်ပကူတာယာဝတီတည်တံ့ပေါ့နော်ပဲခူးတာယာဝတီတည်တံ့လုပ်ငန်းလိုင်စင်လေးလည်းလုပ်ပေးပါတယ်ပဲခူးတာယာဝတီတည်တံ့လုပ်ငန်းလိုင်စင်လေးကိုလည်းကျွန်တော် one stop service သဘောမျိုးပေါ့ဗျာလူကြီးမင်းတို့စီကဘာမှမူရင်းမလို့ဘူးdata အချက်လက်လေးတွေပဲပေးလိုက်တာနဲ့ရအောင်ဒီကိုဖန်တီးပေးထားပါတယ်ဒါကတော့အသေးစိတ်ကိုမပြောချင်ဘူးပေါ့နော်ကျွန်တော်လည်းလာရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ်ပေါ့နော်အဲ့လို service အများစွာကိုပေးလို့ရှိပါတယ်ပေါ့နော်ဟိုဒီကောင်းမှုတစ်ခုနေ့စဉ်ပြုစီစဉ်ရတယ်ကျွန်တော်တက်နိုင်သေးပြောနိုင်သေးတိသေးကိုနေပြီးတော့အစွမ်းကုန် share ပေးနေပါတယ်ထုံနည်းတူစွာပဲကျွန်တော်တို့ကလည်းဒီနယ်ပယ်ထဲမှာပဲပတ်ဆက်ရှာတာဖြစ်တဲ့အတွက်ကြောင့်မလို့ပေါ့နော် win-win situation ပေါ့ဗျာအကိုလည်းမနစ်နာဘူးကျွန်တော်လည်းအဆင်ပြေရမယ်ဆိုတော့နေလန်ကိုကျွန်တော်အမြဲတမ်းရွေးလို့ရှိပါတယ်အဲ့ဒီအတွက်ကြောင့်မလို့ဒီဈေးတက်ဈေးမှန်ကန်စွာဖြစ်ပေါ့ဗျာเนาะဈေးတက်တာတော့ဒီဘက်ခင်မှာတက်တာတိတ်မရှိတော့ဘူးเนาะဈေးနှုန်းမှန်ကန်စွာကားကောင်းစွာရရှိနိုင်ဖို့အတွက်ကိုကျွန်တော်စွမ်းကုန်ကူညီပေးနေပါတယ်ပေါ့เนาะစိတ်ဝင်စားတဲ့မိတ်ဆွေများကျွန်တော်လည်းလာရောက်ဆက်သွယ်လို့ရပါတယ်နောက်ပြီးကြလို့ရှိရင်ကျွန်တော်ခီးထွက်တိုင်းမှာဘာတွေဆက်လုပ်လဲဆိုခီးထွက်တဲ့တိုင်းမှာခီး trip plan လေးတွေဘယ်လိုဆွဲမလဲဒါမှမဟုတ်ရှင်ဘယ်နေရောက်လို့ရှိရင်ဘယ်နေရာမှာအားသွင်းလို့အဆင်ပြေလဲဆိုတာကိုကျွန်တော်ကိုယ်တိုင်ရှေ့ဦးသွားကြည့်တယ်ပေါ့နော်တချို့တော်တော်များများသူတစ်ဖြစ်တော့တိုက်စီဆရာတွေမသွားဖြစ်တဲ့နေရာတွေကိုကျွန်တော်သွားပြီးတော့စုံစားသွားထားတယ်ပေါ့နော်ဒါ risk ရှိပါတယ်တကယ်တော့အဲ့လိုနေရာမျိုးတွေမှာသွားပြီးတော့ဘယ်လိုခက်ခဲရှိလဲဘယ်လိုကုန်လဲဘယ်လိုကုန်မကုန်လဲဆိုတာကျွန်တော်ရဲ့ဒီ TikTok မှာကြည့်ရင်အကုန်လုံးရှာကြည့်ရင်ပြည့်စုံသိနိုင်ပါတယ်ပေါ့နော်ဒါကတော့ကျွန်တော်လုပ်ငန်းလိုင်စင်လုပ်တဲ့စာရွက်လေးတွေကိုပြတာဖြစ်ပါတယ်โอเคပါအားလုံးပဲဘေးပြဝေးကွာဝင်လာပါများတိုးပါကြပါသည်ကျိုးတို့ကျွန်တော်ရှင် share ခဲ့ပေးအောင်